အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဆမာဝိပပါရှော့ကပဖြိုးရွေးဖြစ်ပါတယ်ဒီနေ့ကျွန်တော်အခုမိတ်ဆက်ပေးချင်တာကတော့ကျွန်တော်ဆိုင်တော့မှာ install ရောက်လာတယ်ပုံမိတ်တို့ mat တို့အဲ့ပေါင်းတော့ကျွန်တော် install ရတဲ့ဟာလေးတွေကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်လည်းတစ်ချက်လိုက်ကြည့်ပေးပါဦးเนาะဒါကတော့ hair ပေါင်တာဖြစ်ပါတယ်ဒီအလဲရဟာကျတော့ပုံမိတ်ပါအောက်ကဟာကျတော့အခုမှရောက်လာတယ် match ဖြစ်ပါတယ်ဒီကောင်လေးပစ္စည်းပြည့်နေရကြပါပြီဒီကောင်ကတော့8 gram ပါတယ်တက်ချဟဲပေါင်နာပဲဖြစ်ပါတယ်ဒီလေယာဟာလေးကကျတော့ကျွန်တော်တို့ဒီမှာတော်တော်ကြာဖြည့်ဖြစ်တဲ့အသုံးနေတယ်ဗောနော်ပုံမိတ်လေးပဲဖြစ်ပါတယ်အောက်ကကောင်ကကျတော့သပင်နဲ့ပပရှုပ်ကြတဲ့လူတွေအတွက် style လေးမှတ်ပါအခုကောင်ကအခုမှဖြည့်ရလာဖြစ်ပါတယ်ဒီလေယာကောင်ကကျတော့ကောက်စီဖြစ်ပါတယ်ဘေးကဟာကျတော့ကောင်ကmousse ပါကောက်သားရလင်းရတော့ဆင်ပို့ပြီးအဆင်ပြေပါတယ်ဒီပေါ်ကကျတော့ဒီပေါ်ကဟဲပေါင်နာကျတော့လူကြိုက်များပါတယ်ဒီကောင်ကထွေထူးရှင်းပြကြမလို့လို့ထင်ပါတယ်ဒီကောင်က8 gram ပါဒီလေယာပုံမဲ့ရကျတော့စပင်ကိုတည်ရတဲ့ဖီးရရဲ့သူအရန်ရှော့ကကြီးမဟုတ်ဘဲနဲ့ဝါတာတိုက်ထဲရပါတော့ဆဆိုလေးကြိုက်တဲ့လူတွေဆိုကောင်ပို့ပြီးတော့အဆင်ပြေပါတယ်ဒီအောက်ကမက်ကကျတော့ဒီအောက်ကမက်ကကျတော့ကျွန်တော်တို့ဟိုလူငယ်တော်တော်များတုံးနေတဲ့မက်ပဲဖြစ်ပါတယ်သူကသပင်ဖွာထားတာတို့ထောင်ထားတာတို့လုံးဝအဆင်ပြေပါတယ်ဒီကောင်တော့ရင်တော့ဆိုလို့ရှိရင်ဘူးကတော့အနေကြီးတယ်ဟိုကျတော့ဘူးနဲ့သေးရတယ်ဒါပေမဲ့ဘူးခွန်ပဲသေးရတာပါပစ္စည်းကတော့ဒီလောက်ပါပဲဒီအောက်ကမုကကျတော့ဒီကောက်သားလိုင်းတာပေါ့နော်ကောက်သားတဲ့ဟာလို့ရတယ်ကောက်သားတွေပါနည်းနည်းလေးဝှေ့လေးပါရှိရလို့ဆိုလို့ရှိရင်ပို့ပြီးသုံးရတာအဆင်ပြေပါတယ်နော်ဆိုလေးပါပဲသုံးရတာအဲ့တော့ကျတော့ဟိုအထက်မှာမြုပ်ပါငါတို့လို့ရှိရင်တော့လူသုံးတော့နေတယ်ဒါပေမဲ့ဒီကောင်ကကျွန်တော်တို့ဆိုင်မှာတော့သုံးပါတယ်ဒီအလေကကျတော့ကောက်သားလိုင်းစီပဲဖြစ်ပါတယ်အဲ့ကောက်သားလိုင်းစီကျတော့ကောက်ထားတဲ့သူတွေအဲ့ကောက်အလိုဝှေ့ရှိရလို့ဆိုလို့ရှိရင်သုံးရတာပို့ပြီးတော့အဆင်ပြေပါတယ်အဲ့ဒီကိုကျွန်တော်တို့ရှိမှာလိုင်းဝါလဲမှာယူလို့ရတယ်လို့ဆိုင်မှာလဲလာပြီးတော့ဝယ်ယူနိုင်ပါတယ်ကျွန်တော်ပါပဲလိုရင်းလို့ရှိရင်တော့ကျွန်တော်TikTok ချက်ပေါက်ကနေပဲဖြစ်ဖုန်းနံပါတ်ကိုပဲဖြစ်လာရောက်ဝယ်ယူနိုင်ပါတယ်တက်တာပါ